တရေကျိုးကိုတင်းအောင်ကိုင်းမအေလို့မင်းအောင်ဟိုင်းတရေကျိုးကိုကွင်မအေလို့ဆိုဝင်တရေကျိုးအမြဲထုံမအေလို့ငမဲလို့တရေကျိုးဆောင်ရင်ပြေမအေလို့အောင်လင်းတွေတရေကျိုးပေါ်တက်တက်ထိုင်ဖေလို့မတက်တက်ခိုင်းတက်တက်ခိုင်းစီကျော်ခိုင်းရဖာတယ်မကကြည့်ကျူလှ